ရေးထားတဲ့ကြပြလေးတွေကလှန်လိုက်လို့ကြားတဲ့ကြပြလေးရွတ်ပြမယ်နားထောင်ကြည့်ဒါလဲမနေ့ကရွတ်ပြီးသားကြပြကြီးနောက်တစ်ခေါက်ထပ်လှန်ပြင်ဒီကြပြလေးကဒါရေးထားတာတော့9နှစ်လောက်တော့ရှိပြီနဲ့တူတယ်10နှစ်9နှစ်လောက်ရှိပြီဒါအမေအတွက်ရေးထားတာကြပြလေးရဲ့နာမည်ကဒီတိုင်းထားကြတော့မှာလားညထောင်ကြည့်နော်အမေအတွက်ရေးထားတဲ့ကြပြလေးခန္ဓာယွင်းယူအမေအို၍နားဆိုလဲထိုင်းခါလဲကိုင်းပြီဒီတိုင်းထားကြတော့မှာလားသားတို့ငယ်စဉ်ဟိုးရခင်ကတွန်တင်ဆုံးမပြုစုရနှင့်တိတ်ပလဲချွန်လူရီမွန်အောင်အားခွန်ကြိုးပန်းအမေထမ်းခဲ့၏အခုသားတို့တောင်ဆုံးပညာဂုံနှင့်ရွှေဘုံမြချေတင့်တင့်တဲ၌အားငယ်ထိုင်မိုင်းအမေပြိုင်းပြီဒီတိုင်းထားကြတော့မှာလားကြပြလေးရဲ့နာမည်ကပထမတော့ပေးတာဒီတိုင်းထားကြတော့မှာလားဒီထက်ကောင်းတာလေးရှိရင်လည်းပေးမလို့အမှန်တော့ဆိုတော့ကြပြလေးရဲ့နာမည်ကိုဒီတိုင်းထားကြတော့မှာလားလို့ပေးထားပါတယ်ပြမယ်နော်